အားလုံးမင်္ဂလာပါရှင် Mindstyle မြန်မာရဲ့စီရီတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပြည်သက်တွေရဲ့အချက်တော်တောင်ကိုရီးယားအနုပညာရှင်မင်းသမီးတွေထဲကအသက်40နာကတ်နေမှမသိတာတယ်နှုပြုံလုံးနဲ့ထိတ်တန့်အနုပညာရှင်၅ဦးကိုဖော်ပြပေးချင်ပါတယ်နံပါတ်၁ဆောင်ဟေကျို1995ခုနှစ်ကပွဲဦးထွက်ခဲ့ပြီးတော့ပြည်သက်တွေရဲ့အားပေးမှုကိုယနေ့ထိတိုင်အောင်အခိုင်အမာရရှိထားတဲ့ဆောင်ဟေကျိုကို1981ခုနှစ်နိုဝင်ဘာလ22ရက်နေ့ကမွေးဖွားခဲ့တာဖြစ်ပါတယ်။ဒီနှစ်ထဲမှာအသက်39နှစ်ပြည့်မှာဖြစ်ပါတယ်နော်။နံပါတ်၂ဆောင်ရည်ချင်းမောင်လေးတို့ညီမလေးတို့ရဲ့အသေးအစွဲမမစောင်းညင်ချင်းကိုတော့1982ခုနှစ်ဇန်နဝါရီလ17ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။အခုဆိုရင်အသက်38နှစ်ပြည့်ပြီဖြစ်ပါတယ်။နံပါတ်3စောင်းဂျီဟိုဂျီဟိုလို့ချစ်စနိုးခေါ်ကြတဲ့အားလုံးရဲ့အသေးအစွဲရန်နီမန်မင်းသမီးလေးကိုတော့1982ခုနှစ်ဩဂုတ်လ15ရက်နေ့ကမွေးဖွားခဲ့တာဖြစ်ပါတယ်။ဒီနှစ်ထဲမှာအသက်39နှစ်ပြည့်မှာဖြစ်ပါတယ်။နံပါတ်၄ဂျွန်ဂျီဟွန်အားလုံးရဲ့အချစ်တော်မင်းသမီးလေးဂျွန်ဂျီဟွန်ကတော့ကလေးနှစ်ယောက်ရဲ့မိမိဖြစ်ပါတယ်နော်။1982ခုနှစ်အော်တိုဝါလာ30ရက်နေ့ကမွေးဖွားခဲ့တာဖြစ်ပါတယ်။ဒီနှစ်မှာအသက်39နှစ်ပြည့်မှာဖြစ်ပါတယ်ရှင်။နံပါတ်၅ဟာဂျီဝွန်သူကတော့အသက်40ကျော်မှမှဖြစ်ပါတယ်1988ခုနှစ်ဇွန်လ28ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပြီးတော့ဒီနှစ်ထဲမှာအသက်42နှစ်ပြည့်မှာဖြစ်ပါတယ်အရွယ်နဲ့မလိုက်အောင်နှုတ်ပြုံလုံးတော်မို့ဟာဂျီဝွန်ကိုချန်ထားခဲ့လို့မဖြစ်ပါဘူးပရိသတ်တွေရဲ့အချက်တော့တောင်ကိုရီးယားအနုပညာရှင်တွေထဲကအသက်40နာကတ်နေမှမသိတာတဲ့ထိတ်တန့်အနုပညာရှင်၅ဦးကိုဖော်ပြပေးခဲ့တာဖြစ်ပါတယ်နောက်လာမယ့်ဆီရီတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားအောင်ပါမို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်